ပြောကြီးဘယ်လိုခေါ်ရင်ကောင်းလဲသူလာပါအောင်လို့ခေါ်မလဲမကြခင်ကမှပူပူနွေးနွေးအိမ်အောင်ကြထားတဲ့ကောင်လေးဖြိုးကြီးကိုဖိတ်ခေါ်ပါတယ်ဖြိုးကြီးဘာတချင်းလေးစုံမလဲကိုဖြိုးကြီးဒီရှိုးမှာစုံရတဲ့စီကျွန်တော်တို့ကတီဗီဒါပရိသတ်ကမသိသေးဘူးအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းတော့ပြောစရာလေးရှိမယ်ထင်တယ် ကျွန်တော်ဖေးရေးထားတဲ့တခြင်းတစ်ပုဒ်ကိုထပ်ဆိုချင်ပါတယ်အချစ်ချောင်းလေးချမ်းမှာဆိုတဲ့တခြင်းကိုဆိုချင်ပါတယ်အချစ်ချောင်းလေးချမ်းမှာဆိုတာပေါ့နော်ဦးမြင့်ကိုရေးထားခဲ့တဲ့တခြင်းဟုတ်ပါဘူးခင်ဗျဟုတ်ပြီနားထောင်ကြည့်မယ် I'm a crazy nigga, it's in there.